အမိမြေလုံးကျုံရေးဝန်ကြီးဌာနဝန်ကြီးချွန်ကီလီရဲ့ပထမဆုံးအကြိမ် Congress လွှတ်တော်ရှေ့မှောက်ထွက်ဆိုပွဲမှာတော့မွတ်စလင်နိုင်ငံခုနှစ်နိုင်ငံကနိုင်ငံသားတွေ American ပြည်ထောင်စုကိုပြည်ဝင်ခွင့်တားမြစ်လိုက်တဲ့သမ္မတ Donald Trump ရဲ့အမိန့်ထုတ်ပြန်ချက်ကအဓိကလွှမ်းမိုးနေခဲ့ပါတယ်ဝန်ကြီးကလေးကတော့သမရရဲ့အခြေအတင်ဖြစ်စရာအမိန့်နဲ့ပတ်သက်လို့ Congress တွတ်တော်အနေနဲ့မစိုးရိမ်ဖို့ပြောဆိုတဲ့အကြောင်း VOA သတင်းထောက် Catherine Gibson သတင်းဆောင်မကတော့ကိုအောင်လင်းဦးကတင်ပြပေးမှာဖြစ်ပါတယ်။အငင်းပေါ်စရာဖြစ်နေရတဲ့သမရ Donald Trump ရဲ့လွင်မှုကြီးကြပ်ရေးဆိုင်ရာအမိန့်ဟာဘာသာရေးကိုအဓိကအခြေမခံပဲလုံခြုံရေးအနေကိုတွက်ချက်ဆုံးဖြတ်ခဲ့တာဖြစ်ကြောင်းအမိမြေလုံခြုံရေးဝန်ကြီး John Kelly ကလွတ်တော်ကိုအာမခံပြောကြားခဲ့တာပါ။It's not being done for because they're Muslim. Muslim နိုင်ငံကမို့လောက်တာမဟုတ်ပါဘူး။သူတို့ရဲ့အကဲဖြတ်ချက်တွေအချက်လက်တွေကိုမယုံလို့လောက်တာပါ။ဒါပေမဲ့လည်းအရင်စလိုအကောင့်ထဲပေါ်မဲ့စားလွတ်တော်နဲ့တနေ့မင်းမင်းလောက်ခဲ့မယ်ဆိုရင်တော့နိုင်ငံတော်ကလေစစ်တွေကလွင်မှုကြီးကြပ်ရေးလုပ်ငန်းတွေမှာရှုပ်ထွေးမှုတွေနဲ့အတူဆန္ဒပြပွဲတွေပေါ်ပေါက်ခဲ့ရတဲ့အဖြစ်မျိုးတွေကိုရှောင်ရှားနိုင်လိမ့်မယ်လို့လည်းဝန်ကြီးကယ်လီကပြောပါတယ်။ In retrospect I should have this is ပြန်သုံးသပ်ကြည့်မယ်ဆိုရင်တော့အားလုံးကကျွန်တော်တာဝန်ပါအချိန်နည်းနည်းလောက်ပိုယူလိုက်ဖို့ကောင်းပါတယ်။အရင်စလိုလုံးမိကြောင်ဝင်ခံခဲ့ပေမဲ့လည်းတာမြင့်မြင့်ကြောင်ပြည်ဝင်ခွင့်မရပဲမောက်ထုတ်ခံခဲ့ရတဲ့မိသားစုတွေကိုစာနာဖို့ဝန်ကြီးကယ်လီကိုပြောဆိုခဲ့ကြတဲ့ဒီမိုကရက်ဥပဒေပြုအမတ်တွေရဲ့မချေနှက်ချက်တွေကိုတော့ပြည်ပြောင်းအောင်မလုပ်နိုင်ခဲ့ကြပါဘူး။ဒီကိစ္စကြောင့်ပါတီတစ်ခုကြားသဘောထားကွဲလွဲမှုတွေတိတိကျကျတွေ့လာရသလိုအောက်လွှတ်တော်အမတ်စကော့တ်ပယ်ရီတို့လို Republican Party ကိုယ်စားလှယ်တွေကတော့သမ္မတရဲ့အမိန့်ဟာ American တွေရဲ့အသက်အိုးအိမ်တွေကိုအကာအကွယ်ပေးနိုင်တယ်လို့ဆိုကြပါတယ်။ Well it might beinconvenient for some people to be stuck. ဒီစိတ်ဒီမှာဒါသိခံရတဲ့အတွက်တချို့လူတွေအဆင်မပြေဖြစ်တာတွေရှိကောင်းရှိနိုင်ပေမဲ့အမေအဖေညီအစ်ကိုမောင်နှမတွေဆစ်ဖြစ်နေတဲ့နေရာကပဲဖြစ်ဖြစ်အချမ်းဖက်တိုက်ခိုက်ခံရတဲ့လူမှုအတိုင်းအဝင်းကပဲဖြစ်ဖြစ်မိဘတွေအိမ်ပြန်ရောက်မလာနိုင်ကြတဲ့အဖြစ်နဲ့ကြုံရတဲ့သားသမီးတွေလူမိသားစုတွေရဲ့တပ်ပုံမျိုးတွေတော့ကျွန်တော်လည်းမတွေ့မိပါဘူးမိမိလူညွေးဝင်ကြီးကလွတ်တော်ရှေ့မှောက်ထွက်ဆိုခဲ့တဲ့အချိန်ထဲမှာပဲသမရရဲ့တမ်းမြင့်မင်းနဲ့ပတ်သက်လို့တရားဝင်မှုရှိမရှိတရားရုံးမှာရင်ဆိုင်ရတဲ့အဖြစ်မျိုးနဲ့လည်းကြုံနေရတာပါသမရထရမ့်ကတော့သူ့အမိန့်ကိုအတည်ပြုနိုင်လိမ့်မယ်လို့ယုံကြည်ထားတဲ့အကြောင်းသတင်းနောက်တွေကိုပြောဆိုခဲ့ပါတယ်ဥပဒေနဲ့ပတ်သက်လို့ကျွန်တော်သဘောကျတာရှိပါတယ်သဘောဝကျတဲ့ကိစ္စတွေကိုလည်းကျွန်တော်ကြိုက်ပါတယ်အခုကိစ္စလည်းသဘောဝကျတဲ့ကိစ္စတစ်ခုပါသမရရဲ့အမိန့်ကိုဝါရှင်တန်ပြည်နယ်တရားသူကြီး James Roberts ကယာယီဆန်းငံမှုဆုံးဖြတ်ခဲ့တဲ့အပေါ်မှာလဲသမရ Trump ကဝေဖန်ခဲ့တာပါဒါပေမဲ့လဲသမရရဲ့ Twitter လူမှုကွန်ရက်ပေါ်ကမှတ်ချက်ဟာတရားရေးဌာနရဲ့အခန်းကဏ္ဍကိုထိခိုက်စေတယ်လို့ဝေဖန်သူတွေကမြင်ကြတယ်လို့အမိမြေလုံးကျွေးဝင်ကြီးဌာနရဲ့တာဝန်တွေနဲ့ပတ်သက်လို့ဒီမိုကရက်အမတ်တွေရဲ့မိကုံးအနေနဲ့ရင်ဆိုင်နေရတဲ့ဝန်ကြီးကယ်လီအတွက်လဲအကြိုက်ဆရာဖြစ်ခဲ့ရပါတယ် So this is not a new order correct?Mr. Secretary we didn't have to see the president's concern about လောအမေကိစ္စတွေကိုဂယုတဆိုင်ဆက်လုပ်သွားဖို့တရားရုံးကဆုံးဖြတ်ချက်ချပြီးဖြစ်လာမဲ့ကိစ္စအပေါ်သမရရဲ့စိုးရိမ်ပူပန်မှုတွေကိုကျွန်တော်တို့အနေနဲ့ကြီးပို့တော့မလိုပါဘူးဒါပေမဲ့လည်းတာမြင့်မင်းကိုဆန်းငံ့မှုဆုံးဖြတ်ခဲ့တဲ့တရားသူကြီးတွေကိုတော့သမရ Trump လိုပဲအမိမြေလုံးရွေးဝင်ကြီးကယ်လီကတတိပေးခဲ့တာပါ In their courtrooms they're protected by people like meတရားရုံးတွေမှာကျွန်တော်တို့လူတွေကပဲသူတို့ကိုအကာအကွယ်ပေးထားတာပါဒါမှလည်းသူတို့အနေနဲ့ဆွေးနွေးတိုင်ပင်တာတွေလုပ်နိုင်ကြမှာဖြစ်တယ်လို့လူတွေကိုဝင်ဝင်ပေးလိုက်လို့တခုခုစိုးစိုးရွားရွားဖြစ်ခဲ့တယ်ဆိုရင်လေတရားသူကြီးရဲ့ဆုံးဖြတ်ချက်အတွေ့တရားရုံးကိုလာကြမှာမဟုတ်ပဲကျွန်တော်တို့လူတွေစီကိုပဲရောက်လာကြမှာပါဆွေးရရန်ရဲမှာပဲတရားနဲ့တရားလူရိုးလူစင်မဟုတ်တဲ့သတိပေးပြောဆိုမှုတွေနဲ့တူသမ္မတ Trump ရဲ့ပြည်ဝင်ခွင့်ကန့်သက်တဲ့အမိန့်နဲ့ပတ်သက်လို့ခြေတင်ပြောဆိုမှုတွေကလည်းအကြီးအကျယ်ထွက်ပေါ်နေစေဖြစ်ပါတယ်ခင်ဗျာ